င်္ဂလာပါပရိသတ်အားလုံးဒီနေ့တော့ကျမတို့အသေးကျမ်းမာရေးအတွက်အကောင်းဆုံးအစားအစာ20မျိုးအကြောင်းလာပြောပြမှာပါအသေးဆိုတာကျမတို့ခန္ဓာကိုယ်ရဲ့အစိတ်တောက်ဖယ်ရှားပေးတဲ့အဓိကအင်္ဂါတစ်ခုဖြစ်ပြီးဒီအင်္ဂါကိုတမာစေဖို့နေ့စဉ်စားသုံးတဲ့အစားအစာတွေကအများကြီးအထောက်အကူပြုနိုင်ပါတယ်ဒီအစားအစာတွေကတင့်ရဲ့မီးဖိုချောင်ထဲမှာရှိပြီးသားဖြစ်နိုင်ပါတယ်အစင်သင့်ဖြစ်ပြီလားသွားကြည့်ရအောင်အသေးကျန်းမာရေးအတွက်အစားအစာရဲ့အရေးပါမှုအသေးကျန်းမာရေးကဘာကြောင့်အရေးကြီးတာလဲအသေးကကျမတို့ခန္ဓာကိုယ်ရဲ့ကအစိတ်တောက်တွေကိုဖယ်ရှားပေးပြီးအစားအစာကိုအာဟာရဓာတ်အဖြစ်ပြောင်းလဲပေးပါတယ်ဒါအပြင်တိချေကြီးထုတ်လုပ်ပေးပြီးကျမတို့ရဲ့ဇီဝဖြစ်စဉ်ကိုထိန်းညှိပေးပါတယ်ဒါပေမဲ့အဆီများတဲ့အစားအစာအရက်သေးစားဒါမှမဟုတ်ညဉ့်ညမ်းတဲ့ပတ်ဝန်းကျင်ကြောင့်အသေးကထိခိုက်လွယ်ပါတယ်ဒါကိုကာကွယ်ဖို့ဗီတာမင်စီဗီတာမင် Eအိုမီဂါ3နဲ့တတိုးဆန့်ကျင်ပစ္စည်းတွေပါတဲ့အစားအစာတွေကအဓိကအခန်းကဏ္ဍပါဝင်ပါတယ်။အခုလက်ကြည့်ရင်ဒီအစားအစာတွေကိုတင်တွေ့မြင်ရမှာပါ။အသေးအတွက်အကောင်းဆုံးအစားအစာ20မျိုးအခုအသေးကျန်းမာစေမဲ့အစားအစာ20မျိုးကိုတစ်ခုချင်းလေ့လာကြည့်ရအောင်ပါ။ထောပတ်တီထောပတ်တီမှာကျန်းမာရေးနဲ့ညီညွတ်တဲ့အဆီတွေနဲ့ဗီတာမင် E ပါဝင်ပြီးအသေးကိုအဆီဖုံးလွှမ်းမှုကနေကာကွယ်ပေးပါတယ်။အတုပ်ထဲထည့်စားရင်အရသာလည်းကောင်းပါတယ်။ဟင်းနုနယ်ရွက်ဟင်းနုနယ်ရွက်မှာဗီတာမင် C နဲ့တတိုးဆန့်ကျင်ပစ္စည်းတွေပါဝင်ပြီးအသေးတွေကအဆိပ်တောက်တွေကိုဖယ်ရှားပေးပါတယ်။ဆန်နွင်းမှာကာဂျူမင်ဆိုတဲ့ဓာတ်ပစ္စည်းကအသေးကိုယောဂဘိုးတွေကနေကာကွယ်ပေးပြီးရောင်ရမ်းမှုကိုလျှော့ချပေးပါတယ်။ဂျင်းကအသေးရဲ့အစိတ်တောက်ဖယ်ရှားမှုကိုအားပေးပြီးရောင်ရမ်းမှုကိုလျှော့ချပေးပါတယ်လက်ဖက်ရည်ထဲထည့်စားလိုက်ပါမုံလာဦးနီမှာဗီတာမင် A နဲ့ဗီတာကယ်ရိုတင်းဓာတ်တွေပါဝင်ပြီးအသေးကိုတမာစေပါတယ်လိမ္မော်သီးမှာဗီတာမင် C အများကြီးပါတယ်ဒါကအသေးကိုတတိုးဆန့်ကျင်ပစ္စည်းတွေနဲ့ထောက်ပံ့ပေးပါတယ်ဘလူးဘယ်ရီမှာတတိုးဆန့်ကျင်ပစ္စည်းတွေအများကြီးပါတယ်ဒါကအသေးကိုတန့်ရှင်းစေပြီးယောဂတွေကိုတိုက်ဖြတ်ပေးပါတယ်တရက်သီးမှာဗီတာမင် C နဲ့ဖိုင်ဘာဓာတ်တွေပါဝင်ပြီးအသေးရဲ့လှုပ်ဆောင်မှုကိုမြင့်တင်ပေးပါတယ်အစိမ်းရောင်ဟင်းသီးဟင်းရွက်ဟင်းနုနယ်ရွက်နဲ့ကိုက်လန်လိုအစိမ်းရောင်ဟင်းရွက်တွေမှာဗီတာမင်နဲ့သတ္တုဓာတ်တွေပြည့်ဝစွာပါဝင်ပြီးအသေးကိုတမာစေပါတယ်တစ်ကြားသီးမှာအိုမီဂါ3နဲ့ဗီတာမင် E ပါဝင်ပြီးအသေးရဲ့အဆီဖုံးလွှမ်းမှုကိုလျှော့ချပေးပါတယ်ဆော်လမွန်မှာအိုမီဂါ3ဖက်တီးအက်ဆစ်တွေပါဝင်ပြီးအသေးရဲ့ရောင်ရမ်းမှုကိုလျှော့ချပေးပါတယ်ခရမ်းကျင်သီးမှာလိုက်ကိုပင်တတ်ပါတယ်ဒါကအသေးကိုတတိုးဆန့်ကျင်အာနိသင်နဲ့ကာကွယ်ပေးပါတယ်ပန်းကော်ဖီထုတ်မှာဂလူးကိုစီနှိပ်ဆိုတဲ့ကြက်ပေါင်းကအသေးကိုအစိတ်တောက်ကနေတန့်ရှင်းစေပါတယ်အုံးစီမှာအလဲလက်ကွင်းဆက်ဖက်တီးအက်ဆစ်တွေပါဝင်ပြီးအသေးရဲ့ဇီဝဖြစ်စဉ်ကိုအားပေးပါတယ်ပန်းသီးမှာဖိုင်ဘာဓာတ်နဲ့တတိုးဆန့်ကျင်ပစ္စည်းတွေပါဝင်ပြီးအသေးကိုတန့်ရှင်းစေပါတယ်စပစ်သီးမှာရက်စပီယာထျောဆိုတဲ့ဓာတ်ပစ္စည်းကအသေးကိုကာကွယ်ပေးပြီးရောင်ရမ်းမှုကိုလျှော့ချပေးပါတယ်ဘဲဟင်းမှာပရိုတင်းနဲ့ဖိုင်ဘာဓာတ်တွေပါဝင်ပြီးအသေးရဲ့အဆီဖုံးလွှမ်းမှုကိုလျှော့ချပေးပါတယ်လက်ဖက်စိမ်းမှာတတိုးဆန့်ကျင်ပစ္စည်းတွေပါဝင်ပြီးအသေးကိုအစိတ်တောက်ကနေကာကွယ်ပေးပါတယ်ဘရိုကိုလီမှာဂလူးကိုစီနိတ်တွေပါဝင်ပြီးအသေးကိုတန့်ရှင်းစေပြီးယောဂတွေကိုတိုက်ဖြတ်ပေးပါတယ်ရေကအသီးကျန်းမာရေးအတွက်မရှိမဖြစ်ပါရေများတောက်ရင်အသေးတွေကအစိတ်တောက်တွေကိုဖယ်ရှားပေးပါတယ်ဒီအစားအစာတွေကိုဘယ်လိုထည့်သွင်းစားသုံးမလဲဒီအစားအစာတွေကိုနေ့စဉ်ဘဝထဲဘယ်လိုထည့်သွင်းစားသုံးမလဲ
အရန်လွယ်ကူပါတယ်ဥပမာမနက်စာမှာထောပတ်သီးနဲ့ပန်းသီးထည့်ထားတဲ့စမူသီးတစ်ခွက်လောက်စားပါနေ့လယ်စာမှာဟင်းနုနွယ်ရွက်နဲ့မုံလာဦးနီထည့်ထားတဲ့အတုပ်တပွဲစားလိုက်ပါညစာမှာဆော်လမွန်ငါးကိုစနွေးနဲ့ကျင်းထည့်ပြီးမီးဖုတ်စားလိုက်ပါရေကိုလည်းတစ်နေ့လုံးများများတောက်ဖို့မမေ့ပါနဲ့ဒါဆိုတင့်အသေးကိုအလွယ်တကူဂရုစိုက်နိုင်ပါပြီဏိကုံးနဲ့အကြံပြုချက်များဒါဆိုရင်အသေးကျန်းမာစေမဲ့အစားအစာ20မျိုးကိုတည်သွားပြီပေါ့ဒီအစားအစာတွေကိုတင့်ရဲ့နေ့စဉ်စားတောက်မှုတွေထည့်သွင်းလိုက်ရင်တင့်အသေးကတင့်ကိုကျေးဇူးတင်မှာပါနောက်ထပ်ကျန်းမာရေးအကြံပြုချက်တွေအတွက်ကျမတို့ရဲ့ channel ကိုဆက်လက်ကြည့်ရှုဖို့မမေ့ပါနဲ့မှတ်ချက်မှာတင်ကြိုက်ဆုံးအစားအစာကဘာဟာလဲဆိုတာပြောပြပေးပါဦးနောက်တစ်ကြိမ်မှာတွေ့မယ်နော်ဒီဗီဒီယိုလေးကပရိသတ်တွေအတွက်အကျိုးရှိတယ်ဆိုရင် like နဲ့ share လေးလည်းလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုအသစ်တွေကိုလည်းဆက်လက်ကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်အားလုံးပဲစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်ဘိုင်